ဒီဘာရောက်နေမှာတွေပေါ့နော်ဘယ်လိုအခြေအနေမျိုးမှာပြန်လာတဲ့နေလို့ဥစားပါလဲဒီမှာဒါနှစ်ခုနှစ်ပိုင်းပေါ့နော်တစ်ပိုင်းကတော့ဒူတိုင်းလူတိုင်းဟာကိုယ့်ရဲ့ဆုံးဖြတ်ချက်ကိုယ့်ရဲ့ဘဝအတွက်ကိုဆုံးဖြတ်ချက်ချမယ်ဒါကတော့တာဝန်သိမှုပဲအခုတချို့ကပြောနေတယ်ဟိုဝါဟိုလေအင်တာဗျူးအေးမိကွန်းနေရာတစ်ဆင်ရောအားရဖြစ်မိကွန်းနေရာတစ်ဆင်ရောမိကြတယ်ပေါ့နော်ပြန်လာတဲ
young ni ma tak sayang tang young ni ma tua biro mian sumzan biro ku pian lagi ni dah ku pakai sumpian ni ku mpian lagi lu sian ni ku pakai sumpian ni diha ku nengai ye ya belu mian ni solusian no elar ni nesang je ama ku pian lara duri je ni belu si ni tercua biro apa no jadi pian lara belu si lu sian biasa nasi amaru baru dah lor le wah le biro ni pun le mpi pusra. Ada cuaca rolle di cima pianlah dendalah pun, nengai ye mienya piala, pianlah dendalah. Ero nengai ye mienya pianlah dendalah sura. Apa bawa tilai sura di zaman nengai demokrasi jahsi itu, belu ni ne, lusa jenle sura mati apa. Aku cima roll, ma bima nengai jama lusa le pungsan ni, lusa lu mian diusra darah cima. Nengai jama lusa le pungsan ni, sebab lo lusa jenle sura no. Dah ujian apa? Okay, mak. Tapi energi ni di mana labi lu shalu, ya macam lu shal je, ni labi lu shal ni. Okay, mak. Now, ni yang ni pesu ini yang mana, awak cek dulu, macam ni kan bulu energi sedan kuma popiat habu barang. Now, soya begal ni, di pesu ini urani, yo green bebo sebiro, tu jualan ni barang. Tapi, nampak bukan yo luca mesu sih, di pesu mu apa mak, ni ni dah borang ni pada biro. ดามยาพิษนั่นอะไรวะไอ้กูว่าสองเอ็ดเดียวสุราฮะสุนุยยี่นายน่ะบอกมาชิกันนะบอกเนาะแล้วสุนุยยี่นายเนี่ยสุดที่รู้มาดูเรื่องบ่อได้อยู่สุนุยอะมาเป็นมาดูเรื่องบ่อได้สิลูกสุนุยบูดูละไอ้กูฮะจะช่วยยามีนะพยายามยามพิษเนี่ยที่มาดูเรื่องบ่อได้สิลูกสุนุยรู้ยาบ้างละมาหัวกูสิลูกสุนุยอะมา US should be prepared to adjust Burma policy. เราตัวพี่เราเนี่ยมันเองมาคุณรู้เลยที่พอที่ทุนตัวเต็มหุ่นอ่ะพอเวลาพี่ว่าอิสพอพี่ทุนตัวเต็มหุ่นอ่ะเราเนี่ยมันเองเนี่ยพัฒน์ไปแล้วที่นั่นทั้งตรงหุ่นเนี่ยก็พี่ทั้งเงี้ยที่ความฟรีดอมฟรีดอมและดิโมคราซีเอ็กโก้แต่ดันตัวเด็กคนตัวเท่าตัวมันไม่ค่อยมีชีวะเลยเราไม่ค่อยเห็นมาตัวนี้พี่เราพี่เราประมาณเองมันมาเยอะดีเจ้ากู ยังบีกว่าต้องได้สิจีเนี่ยตัวตัวยี่ห้าวันเลยตัวเราดีเซนชั่นก็เลฟลุกซีจีเนี่ยตัวแต่ยาวไปเราประมาณนี้เนี่ยที่สินิดจิมเว็บยี่มีมุกบอลีรู้ตัวยาวไปเลยพี่เอาเดนเนี่ยขับพี่เอาเมื่อสารตัวตัวแล้วพอแต่ตัวชุดบีเรดี้สุดละถ้าว่าเนี่ยเพราะที่เขาได้เป็นมิวพอลไลน์เมื่อตัวเราไปรู้ได้เมื่อเนี่ยพี่เอาเลยดีชุดบีเรดี้สุดละฮะอัตมพี่เนี่ยไม่พอเนาะพี่เอาหมด พี่เอาหมดรู้ได้เฉยมาพี่เอาหมดสารอัตมพี่เนี่ยมาบอกถ้าไม่พี่เอาหมดรู้ได้เฉยยาวปีละไม่ยาวตีอุลาสุดท้ายเลยติดที่จะลีลาบอกสิว่าเย่เนี่ยส่วนเนาะถ้ามารู้เนี่ยเนี่ยมาดูบอกเนาะก็สมารู้ว่าสิว่าเย่เนี่ยไงเนี่ยคุยจารุไม่เอาสุดประโยชน์จีเลยสิว่าเย่เนี่ยไงบอกมาสร้างโมเดลส่วนเนี่ยมาพิจิตรมันที่นักคู่เนี่ยยิ่งมีอะไรจีบหรอลูกตัวมาบอกถูกไหมถูกแล้วเนี่ยไงที่ชัวร์ที่มันเนี่ยไงคุณพี่เนี่ยปฏิ
ေးနေလဲထွက်နေတာပေါ့လေတကယ်လို့သူတို့ပြီးမဲ့ဒီဖွံ့ဖြိုးမှုအကူအညီရမယ်ဆိုရင်ဘယ်ခန္ဓာကိုမှအဓိကထားပြီးတော့သိစေချင်ပါလဲအမတော်လေးဒါအခုကြုံတော့ပြောချင်တာဒီလိုအမြောက်နိုင်ငံတွေကနေပြီးတော့ဖွံ့ဖြိုးရေးဒီလူသားချင်းစာနာရေးနဲ့ပတ်သက်လို့အထောက်ကူပေးတာဒီဟိုဘယ်တော့မှ NLD ကမကောက်ွက်ခဲ့ဘူးเนาะအဲ့ဒါတော့မှထပ်ပြီးပြောချင်ပါတယ် NLD ကအမြဲပြောတာဟာဒါဟိုစား transparency ပေါ့เนาะဒါလည်းမြင်သာမှုရှိရမယ်နောက်ပြီး accountability တာဝန်ယူမှုရှိရမယ်နောက်ပြီးဟို independent monitoring ပြင်ကနေပြီးတော့ဒီဟာကိုသုံးသပ်နိုင်ရမယ်ဒီခြေအနေတွေကဘယ်လိုဒီအကူအညီပေးပေးတာတွေကဘယ်လိုတည်ရမှုရှိတယ်ဘယ်သူတွေကအကျိုးခံစားနေရတယ်အဲ့ဒါတွေကိုပေါ့เนาะထင်နေမြင်သာမှုနဲ့
ဟိုကန့်ညည်ရဲ့လားဆိုတာကိုတုံ့တနိုင်ရမယ်ဆိုတော့ပြောထားပါတယ်အဲ့တော့ဒီဟာအတိုင်းမဲ့မှာတော့ဆက်ပြီးတော့ပြောမှာဖွံ့ဖြိုးရေးအကူအညီတွေဆိုတာလည်းဒီလိုပဲဘယ်လူတွေကဘယ်လိုနည်းနဲ့ရနိုင်လဲဆိုတာထင်ရှားရမယ်အဲ့တော့အဲ့ဒီမှာနံပါတ်၁ကတော့ပြည်သူတွေအများဆုံးလိုအပ်တဲ့နေရာကိုသွားရမယ်ပေါ့နော်အဲ့ဘဝအနေနဲ့ဘယ်ဘက်မှာအများဆုံးလိုအပ်လဲလို့မေးလို့ရှိရင်တော့ရှင်းရှင်းလေးပါပဲလွယ်လွယ်လေးလွယ်လွယ်လေးပါပဲကျန်းမာရေးနဲ့ပညာရေးဒါဟာမတော်နိုင်ငံအတွက်တည်းမဟုတ်ဘူးဒီကမ္ဘာလုံးဘယ်မှာပဲဆိုမဆိုကျန်းမာရေးနဲ့ပညာရေးဟာအရေးကြီးဆုံးပါပဲဖွံ့ဖြိုးပြီးသားနိုင်ငံတွေကတော့ကျန်းမာရေးနဲ့ပညာရေးအခြေအနေတွေကကောင်းနေတာကြာပြီဆိုတော့သိပ်ပြီးတော့ဒါတွေကိုအလေးမထားပြီမယ်ဒီလိုအမေရိကန်ပြည်ထောင်စုလိုနေရာမျိုးမှာတောင်မှဒီကျမကြီးနဲ့ပတ်သက်လို့ဟိုဒါရက်ကိုဘာမှအဲတို့ဒီဘီလ်ကလင်တန်တို့အချိန်ထိတောင်မှဒီအမေရိကန်နိုင်ငံရဲ့ကျမကြီးအစီအစဉ်တွေနဲ့ပတ်သက်လို့ပြောစရာဆိုစရာနိုင်ငံရေးပြဿနာကြီးလို့ပဲပြောရမှာပေါ့ပြဿနာကြီးဖြစ်နေသေးပဲအဲ့တော့မတော်ကြတော့စာလုံးကနေစာအောင်လို့ဖြစ်နေတယ်ပညာရေးနဲ့ကျမကြီးဘက်မှာဆိုလို့ရှိရင်အသုံးနဲ့စည်းကလည်းအင်တာနက်တယ်ပြုတ်ပြင်းမှုတွေလည်းအများကြီးလုံနေတယ်။အဲ့တော့အဲ့ဒီဘက်ကနေပြီးတော့စစီချင်းတယ်။ဒါမှမတော်နိုင်ငံရဲ့အနာဂတ်အတွက်စိတ်ချအမှာကျမရေးနိုင်ငံရေးအခြေခံနောက်ပြီးတော့စိုက်ပျိုးရေးပဲပေါ့။ဘာဆိုတော့မတော်ပြည်သူလူထုရဲ့အများစုကဒီကြီးရဲ့လက်တော်ရောက်မှနေပြီးတော့စိုက်ပျိုးရေးနဲ့အသက်မွေးဝမ်းကြောင်းရှာနေရတဲ့လူတွေဆိုတော့အဲ့ဒီဟာကိုလည်းအလေးထားချင်ထားစီချင်တယ်အခုအချိန်မှာတော့မတွေ့တဲ့လောက်ကတော့အဲ့ဒီဘက်ကိုတိတ်အလေးမထားကြဘူးဒီဆက်ယုံကြီးတွေဆောက်ဖို့เนาะဒီဆက်မှုလက်မှုဘက်ကိုပို့ပြီးတော့အလေးထားပြီးတော့တောင်သူလေသမားတွေနဲ့ပတ်သက်လို့ကတော့အလေးထားတဲ့လောက်အလေးမထားသေးဘူးလို့ဟောမှထင်တယ်လေ